ဒီရုပ်ရှင်မှာပါဝင်တဲ့ရုပ်ပုံတော်တော်များများဟာဗမာပြည်ကနေအန္တရာယ်ကြားကခိုးထုတ်လာခဲ့တာပါမြန်မာနိုင်ငံကိုကမ္ဘာပေါ်မှာအရက်ဆက်ဆုံးနဲ့ပြည်ဝဆုံးဆက်အာဏာရှင်ကခိုးထုတ်နေတာလေစစ်ဆိုးရဟာဒီလူတွေအပေါ်အမြဲတမ်းအစမ်းဖက်ပြီးတိုက်ခိုက်နေလို့ခင်းနေနေပါတော့2008ခုနှစ်မှာမြို့မြင့်ဟာထိုင်းနိုင်ငံမဲဆောက်မြို့နီးကဒုက္ခသည်စခန်းတစ်ခုကိုရောက်ရှိလာခဲ့ပါတယ်။သူဟာအဲ့ဒီမှာနှစ်ပေါင်း60ကျော်ကြာဖြစ်နေတဲ့ပြည်ရင်းစစ်ကနေပြေးလာသူမြန်မာနိုင်ငံသားတွေနဲ့အတူနေထိုင်ခဲ့ပါတယ်။ဒါဟာငိမ့်သားစာအုပ်ပါစစ်တပ်ကနေအနားယူတဲ့စစ်သားတိုင်းကိုစစ်တပ်ကဒီစာအုပ်ပေးပါတယ်။ဒါကကျွန်တော်စစ်တပ်ဝတ်စုံတဲ့ပုံမှာတပုံလေးရှိပါတယ်။နောင်လာနောင်သားတွေကိုပြဖို့အတွက်ကျွန်တော်သိမ်းထားပါမယ်။ Girl with Jennifer. One and only photo. I want to keep it because I want to show to next generation.ဘဝအကြောင်းကိုပြန်တွေးကြည့်ရင်အရန်ကိုဝန်းနေပါတယ်။ဒါပေမဲ့ကျွန်တော်အတွေ့အကြုံတွေနဲ့ကျွန်တော်နိုင်ငံအကြောင်းကိုပြောပြခြင်းပါတယ်1948ခုနှစ်မှာမြန်မာနိုင်ငံဟာဗြိတိသျှနိုင်ငံကလွတ်လပ်ရရခဲ့ပါတယ်။ဒုတိယကမ္ဘာစစ်ကိုခံရရတော့လေမြန်မာနိုင်ငံမှာဒီမိုကရေစီစနစ်စတင်နေပြီးသဘာဝရင်းမြစ်တွေနဲ့ကျွေးဝနေပါတယ်။ဒါပေမဲ့အစိုးရအသည်ဟာဘာသာရေးနဲ့တခြားလွတ်လပ်ရေးခွင့်ရေးတွေအတွက်တိုက်ပွဲဝင်နေတဲ့တိုင်းရင်းသားအုပ်စုတွေရဲ့တိုက်ခတ်မှုကိုခံရရပါတယ်။1962ခုနှစ်မှာတိုင်းပြည်ပြိုကွဲမှာကိုကြောက်တဲ့စစ်တပ်ကောင်းဆောင်ဗိုလ်ချုပ်နေဝင်းကတိုင်းပြည်အာဏာကိုသိမ်းယူခဲ့ပါတယ်။အရေးကြေကံအစိုးရကိုဖြုတ်ချလိုက်ပြီးနိုင်ငံအဝန်းမှာစစ်ဥပဒေကိုပြဋ္ဌာန်းလိုက်ပါတယ်။နောက်တစ်နှစ်ကြာမှပဲမြို့မြင့်ကိုဝန်းဖောက်လာခဲ့ပြီးယနေ့တိုင်အာဏာရှိတွေစစ်အာဏာရှင်စနစ်အောက်မှာသူကြီးပြင်းလာခဲ့ရပါတယ်။ပြောလို့ဒီတည်းကြီးလာရင်စစ်ဖို့ဖြစ်စင်လဲစိတ်ရှိတယ်တကယ်ဟိုပဲအဲ့ဒီဒေတာကံပြည်သူတွေသူ့ဒေတာကံပြည်သူတွေကအဲ့ဒီခြေတန်းပြန်လာတဲ့စစ်သားတွေကိုတကယ်ဟိုလှိုက်လိုက်လဲလဲနဲ့ဗန်းစီတွေဆက်ကြအရေးပိုင်းတိုက်ကြအေးတွေပဲပြောတိုက်ကြတကယ်ဟိုလှိုက်လိုက်လဲလဲနဲ့ကျူဆိုတာရှင်းပါအဲ့ချိန်တော့လေးစားခံရတာနဲ့ကြောက်ရွံ့ခံရတာကိုခွဲခြားတာမသိသေးဘူး
တဝင်းဝိုင်းထဲမှာကြီးပြင်းရတာလေတဝင်းဝိုင်းထဲမှာကြီးပြင်းရတယ်ဆိုတော့အပြင်ရက်ဖက်တွေနဲ့အထီတွေနဲတယ်မိဘတို့ဒုက္ခပေးဆုံးကောင်းဆုံးဆိုးတယ်လို့မတင်ဘူးအခုချိန်ကြီးလည်းဆိုးတယ်လို့မတင်ဘူးစစ်တပ်ကအရာရာကိုအကုန်လုံးသူ့လိုထိန်းချုပ်တာစီဝိုင်းလုံးမှာဆိုလို့ရှိရင်စစ်တပ်နဲ့အဆက်အသွယ်ရှိတဲ့လူတွေစစ်သားသားဗိုလ်ချုပ်တွေရဲ့သားတွေတမိတွေသူတို့မှာကကွန်ပဏီတွေထူထောင်ဖို့ရှိတယ်။စီဝိုင်းလုံးကသူတို့မှာပဲရှိတယ်။ဂျန်တဲ့လူဘယ်သူမှမပါဘူးရှိတယ်။ဟာ။ဒုတိယမွေးလာပြီးကြောင်းတက်တဲ့ရာနေပြီးစတင်ပေးတာ။အကြီးကဲတွေပေါ်၊ရှင်ပြင်းတွေပေါ်၊တခင်တွေပေါ်တစ္ဆာရှိအောင်ကိုယ့်ကိုယ်ကိုဂျွန်စိတ်ပေါ်အောင်သူတင်ပေးတယ်ဘုဇုံနေဝင်းဟာဗမာပြည်ကိုအထီးချန်စီဖို့နဲ့စူးစီးဖို့လည်းရည်ရွယ်ခဲ့ပါတယ်နိုင်ငံသားတွေကိုနှင်ထုတ်ပြီးစီဝိုင်းလုပ်ငန်းတွေကိုလည်းပြည်သူပိုင်သိခဲ့ပါတယ်။ဆိုရှယ်လစ်စနစ်ကိုအသက်သွင်းခဲ့လို့စီးပွားဖြစ်တဲ့အတွက်ပညာရက်တွေလည်းထွက်ပြေးခဲ့ရပါတယ်။အဲ့ချေရဲ့ကလာတော့လည်းအလောက်ကတော့ရှားပါနေတယ်ခဲ့လေ။တိတ်တော့အဟောမယ်မတင်ဘူး။ငွေပဲလည်းတိုင်းပြီးချစ်လို့တတ်ဝင်ခဲ့တာမဟုတ်ဘူး။အဓိကအကြောင်းရင်းကတော့ဗျာစာဝတ်နေရက်တဲလာတယ်အလုံးလက်မဲ့တွေများလာတယ်သူတို့ရှိတဲ့ပညာရည်ချင်းနဲ့သူတို့အလုပ်ကံမရနိုင်ဘူးရှင်းပြမကောပြမမတ်ဆာပြမဟုတ်1989ခုနှစ်မှာကျွန်တော်တက်မတော်တွေကိုဝင်ခဲ့ပါတယ်1989ခုနှစ်မှာတက်မတော်တွေကိုဝင်ခဲ့ပြီးတဲ့နောက်မေမျိုးကိုကျွန်တော်စစ်တင်တာတက်ဖို့လွတ်ပါတယ်ကျွန်တော်အဲ့ဒီမှာစစ်အင်ဂျင်နီယာတယောက်ဖြစ်တင်တာနေတက်ယူခဲ့ရပါတယ်စစ်မြေပြင်အင်ဂျင်နီယာဆိုတာမြေမြုံပိုင်းတွေထောင်ဖို့နဲ့ရှင်းဖို့အတွက်ကိုတာဝန်ရှိတဲ့သူတွေဖြစ်တယ်အဲ့မှန်နေရာမပင်းလို့မြေပုံဆွဲရပြီလားဦးမင်းတို့ခံရတယ်ဦးမင်းတို့ကအဲ့မြေပုံဆွဲရတယ်အဲ့မြေပုံတပုံရှိရင်မိုင်းလုံးတသိန်းရှိမယ်ဆိုမြေပုံနဲ့သွားတလုံးမှကိုမထီဘူးမရှိလို့ရှင်တော့ထီပါတခါကြလို့ရှင်ဒီလမ်းရန်သူတက်လာနိုင်တယ်ဆိုပြီးတော့မိုင်းတွေထောင်ရတာရှိတယ်။အဲ့မှာပတ်ချာလဲမှာလဲအရက်ရွာတွေရွာတွေရှိတာပဲ။သူတို့ထင်းခုတ်တာတို့တောတိုးတာတို့ခါကြသူတို့ကြွားပြောက်နားပြောက်လိုက်ရှာတာတို့။ရှာရင်လည်းမထင်ပါဘဲနဲ့အဲ့ဒီမင်းတို့ထောင်ထားတဲ့မိုင်းခွန်းတွေရှိတဲ့လမ်းတွေဖြတ်တဲ့ခါကျရင်လူလည်းထိတာပဲကျွဲနွားလည်းထိတာပဲ။တကယ်ပြောရစေဆိုငါတသားတယောက်ပဲ။ဒါရင်လည်းငါ့ကိုယ်ကထင်လာတာတစ်ချိန်ကြလို့ရှင်ငါအတိတ်ကပူပူပြီးအဆင့်မြင့်တဲ့ဟာမျိုးတွေငါလုတ်သွားနိုင်ပဲ။ရာလူတွေရသွားနိုင်ပဲလို့ထင်တယ်။ဘာကြောင့်လဲဆိုရင်စစ်တပ်ထဲမှာငယ်ရွယ်တဲ့စစ်သားလေးတွေအကုန်လုံးကအဲ့လိုပဲပြောလင်းချက်တွေရှိကြတယ်စစ်သားငယ်လေးတွေကတော့အများကြီးပဲသူတို့ထဲမှာငါအသက်ကြီးဆုံးဖြစ်နေပြီးတော့အသက်16နှစ်ယောက်စစ်သားလေးတွေကငါတို့အတုံးမှာ25ရာခိုင်နှုန်းလောက်ပါတယ်မြန်မာနိုင်ငံဟာကမ္ဘာပေါ်မှာကလေးစစ်သားအများဆုံးရှိတဲ့နိုင်ငံတစ်ခုဖြစ်ပြီးစစ်တပ်နဲ့သားအရွယ်ကနေစတင်စုဆောင်းခံရပါတယ်။အများစုကတော့အာရမစုဆောင်းခံရတာပါ။တခုရှိတာပါအမလူတယောက်ကျွန်တော်ဆိုလဲတတ်ထဲဝင်တဲ့အချိန်မှာကြောက်သားလေးပဲဟိုလူတတ်ဖို့မပြောနဲ့ဟိုငားတော့တော့အရှင်ကိုကျွန်တော်မတတ်ခင်ဘူးအကျွန်တတ်ထဲရောက်သွားတယ်တက်ကတင်ပေးတဲ့အခါမှာအဲ့လိုရှင်းပြန်တက်ရဲဖြက်ရဲလက်ရဲစက်ရဲဖြစ်အောင်ဒါတင်ပေးတာပဲစတားတယောက်ဖြစ်လာရင်တော့ဒါတွေတွေ့အောင်တော့ရမယ်ကွာဒါတွေကြုံရမယ်ကွာဒါတွေကတော့မဖြစ်မနေဖြတ်သန်းရမယ်ကွာဆိုတာမျိုးပေါ့မျိုးမြင့်18သားအရွယ်မှာကျုပ်ပြည်နယ်ဆက်ကပြည်တွင်းစစ်ဖြစ်နေတဲ့ရှေ့တန်းကိုပို့ခံခဲ့ရပါတယ်။ပြည်နယ်ကွက်ထက်ရေးအတွက်တိုက်နေတဲ့တိုင်းရင်းသားတပုံတွေကိုတိုက်ခိုက်ခဲ့ရပါတယ်။
စကားစကားရဲ့တာကြဖြာကြတာသူလက်နဲ့ကိုလက်နဲ့ပြဿနာမရှိဘူးဒါနဲ့မစည်းမစားရတာတွေပြည်သူလူထုတွေကြားထဲကနေပြီးတော့ဒီစားပဲဖြစ်ကြဒေကြကြေကြမိတူဝဲဖာတူဝဲဖြစ်ကြကတော့ကြောင့်ဘီရှုခံရအဲ့ကလေးတွေကိုအဲ့တတဲ့ဝင်လာတဲ့အရွယ်တွေရမှာနော်တတားတဲ့လေးတွေသူတို့ခေါင်းထဲကအဲ့ရိုက်တယ်ပဲနော်ဆုံးလာတဲ့ခါကျတော့နောက်တစ်ခုအဲ့စစ်သားလေးတွေကတချောင်လုံးသူတို့ခေါင်းထဲမှာအဲ့လိုရိုက်သွင်းခံထားရတာဒီရှည်ထဲမှာကိုယ်နဲ့တိုက်နေတဲ့အင်အားစုတွေဒါတွေကရန်သူတွေတိုင်းပြည်ဖျက်နေတဲ့လူတွေအဖျက်သမားတွေဖြစ်တယ်တောင်းလို့ဒီအဖြတ်သမားတွေကိုအဖြတ်သမားတွေကိုထောက်ခံအားပေးနေတဲ့လူတွေအဖြတ်သမားတွေနဲ့တနည်းနည်းနဲ့ဆက်နွယ်ပတ်သက်နေတဲ့လူတွေကိုသူတို့လှုပ်ရှားလှုပ်မယ်မြန်မာပြည်ဟာကမ္ဘာပေါ်မှာတန်းရင်းသားလူမျိုးစုံရှိတဲ့နိုင်ငံတကာနိုင်ငံဖြစ်ပြီးအကြီးကလူမျိုးစု၈ခုကျော်ရှိပါတယ်ဗမာမွန်ကရင်ချင်းရခိုင်နဲ့ကချင်စသူတွေပါဝင်ပါတယ်နေဝင်းဟာတိုင်းပြည်ကိုဗမာလူမျိုးကိုအဓိကထားပြီးစုစည်းဖို့ကြိုးစားခဲ့ပါတယ်တခြားတိုင်းရင်းသားအုပ်စုတွေကိုတော့နှိမ့်ကြတယ်လို့သဘောထားခဲ့ပါတယ်အတည့်ရတည့်ရပါရင်ရွာသား၃ယောက်ဖမ်းခေါ်လာရွာသား၃ယောက်ဖမ်းမိလာတယ်ဒါကောင်းနေဟိုပေါ့ KIA မတင်တာဘူးပေါ့ကချင် Independent Army อ่ะမေးတော့စိတ်မရှိတော့စိတ်မကြောဟိုကလည်းမဖြေဘူးမဟုတ်ဘူးပဲညင်းတော့အဲ့သူဘာလုပ်လဲဆိုသူခါမှာပါလာကာပိုင်လမ်းစုပ်ကိုဆွဲထုတ်လိုက်ဆွဲထုတ်ပြီးအဲ့ကောင်ဒီကနေထိုးတယ်ဒီဘက်ကနေထိုးတယ်ဆက်လည်းကြည့်ကျင်တယ်ဘာဆက်ဖြစ်မလဲဆိုတော့ဆက်လည်းကြည့်ကျင်တယ်ဒါနဲ့ကြည့်လည်းမကြည့်ကျင်တော့အာနာရဲ့ကြည့်ကျင်စိတ်ကတော့နည်းနည်းပူတာပေါ့နော်သိကျင်စိတ်ရှိတယ်အဲဆက်ထိုင်ကြည့်တယ်ဆက်ထိုင်ကြည့်ပြတယ်ပေါ့နော်စိတ်ထဲမှာတော့တော်တော်ထိတ်လန့်တရားဖြစ်သွားတယ်အဲဒီမျိုးကိုမြင်လိုက်ဘယ်တော့အဲ့လိုလမ်းစုပ်ကိုဘယ်တော့ဒီလိုအပြားလိုက်ထိုးတယ်နော်ကြားလိုက်ဆိုသွားကြတဲ့လမ်းစုပ်ပေါ့နော်အဲ့လိုဒေါင်းလိုက်တော့တယ်တော့တက်ကဟားပါတယ်ဟားမှဆက်ထိုးတော့ဝက်ဒီပဲပေါက်တော့မရုတမလို့သားတွေကခြေထမ်းမှာရက်သူရက်သားတွေကိုပေါ်တာဆွဲတယ်သူတို့စစ်တပ်မှာပေါ်တာဖြစ်သုံးဖို့အတွက်ဖမ်းတယ်အဲ့ဒါကြလို့ချင်းသူတို့တိုက်တယ်တိုက်တဲ့နေမှာဒီနေရာမှာ myfi ရှိမယ်လို့သူတို့ယူဆတယ်အဲ့ပေါ်တာကိုရှေ့ရတင်လိုက်တာခြေပြောင်း myfi ပါလူကို myfi ပါလို့လဲတကယ်ချင်းနေပြန်ပြောပြလာဆိုတော့အဲ့ဒါတတ်ထားမှာပြဿနာတော်တော်ရှိတယ်။တိုင်းတတ်တိုင်းမှာပြောမယ်ဆိုလို့ရှိရင်ဟိုတပ်မတော်ကြီးကြီးလေအားလုံးကအပေါ်မှာထိုင်တာ military intelligence အပေါ်မှာအားလုံးရဲ့အပေါ်မှာထိုင်ရတာကသူကတတ်တိုင်းမှာသူထောက်လိုင်းရနေပြီးတော့စစ်ထောက်လိုင်းရထည့်ထားတယ်စစ်ထောက်လိုင်းရအေဂျင့်လည်းရှိတယ်။သူတို့ကတခါကျရင်တပ်သားတွေအနေနဲ့ရှိမယ်။တခါကျရင်စာချုပ်တွေအနေနဲ့ရှိမယ်။တခါကျလို့ရှိရင်ရုံးအကူဝန်ရဲဘော်တွေအနေနဲ့ရှိမယ်။ဘယ်သူပါဆိုတော့မသိရဘူး။အဲ့တော့ကျွန်တော်ဒီအကြောင်းအရာတတ်ထဲမှာဘယ်သူ့ကိုမှပြန်ပြီးမပြောပြဘူးပြောလဲပြောမပြရဲဘူးတဘုံတွေကိုမထောက်ပံ့တော့အောင်စစ်တပ်ကရွာသားတွေကိုပြစ်မှတ်ထားပြီးကြံ့ဖက်ခဲ့ပါလေအချိန်လည်းကြာတော့ဟိုထမ်းပို့မဲ့လူပေါ်တာလိုလာတယ်ပေါ့နော်ပေါ်တာလိုလာတဲ့အခါကျတော့အဲ့စစ်ကြောင်းတွေရွာထဲဝင်ပြီဆိုတော့ချင်းအဲ့ဘက်ကရွာတွေကတန်တမာမာယောက်ျားတွေကအကုန်လုံးစစ်ကြောင်းဟေးဆိုအတန်ကြားတယ်ဆိုအကုန်လုံးတော်တယ်သွားပုံတယ်ရွာထဲမှာကြံခဲ့တာကလေးတွေနဲ့တကြီးရွယ်ဦးတွေမျိုးသမီးတွေအဲ့ဒါတွေပဲကြံတယ်အဲ့ယောက်ျားမရှိမိန်းမခေါ်သူပြောတာမျိုးသမီး40လောက်ရှိတယ်ပေါ်တာဆွဲလာပေါ်တာဆွဲလာတော့အမျိုးသမီးတွေငိုရိုးပေါ့
ချင်းချောက်ပေါ့မင်းမလိုက်ရင်ပြတ်တာပဲပါညာပေါ့အဲ့လိုချင်းချောက်ပြီးအဲ့မျိုးသမီး40လောက်ကိုခေါ်လာတယ်ခေါ်လာပြီးတော့သွားကြတာပေါ့တနေပေါ့သူတို့ထမ်းခိုင်းတာပါလဲဆို85 mm ဘုံဒီအမြောက်ဆန်လိုပဲသဘောထားပေါ့နော်85 mm ဘုံဒီအဲ့ဘုံဒီလုံးယောက်ျားတယောက်တော့တနေကုန်ထမ်းမခံနိုင်ဘူးပခုံးချင်းတယ်လေးတဲ့လေးတယ်အဲ့လိုနဲ့သူတို့လည်းညောင်းတော့ညကြတော့အိတ်ချင်းရောက်တော့အဲ့တက်ဆူဆူအဲ့မိမပေါ်တာတွေထွက်ပြေးမှဆိုလို့သူတို့စောက်တယ်အဲ့တက်ဆူကအဲ့ဒီမှာအကောင်မလေးကချောတယ်အသက်ကလည်းဘာလို့ရှိမလဲ30လောက်တာတာလောက်ရှိမလဲအရင်ဆုံးအရာရှိရတက်ဆူမူကအဲ့တက်ဆူမူကနေလေတဲ့ကသူကအဲ့ကောင်မလေးကိုသူကြံနေတာရှိမှာပေါ့ညအိတ်ချင်းလည်းကြာကျော်သူတက်ဆူတက်ချက်ကြီးကိုခေါ်လိုက်တယ်အဲ့ကောင်မလေးကိုသွားခေါ်တယ်လေအဲ့ကောင်မလေးသွားခေါ်ဆိုတက်ဆူတက်ချက်ကြီးကသွားခေါ်လာခေါ်လိုက်ကောင်မလေးကိုမရင်းချင်တယ်တနားနဲ့တိတ်မရင်းချင်တယ်မရင်းချင်ပြီးတက်ဆူတက်ချက်ကြီးကိုမင်းတို့လည်းဟိုလောက်လိုက်တဲ့ဆက်ဆံရင်ဆက်ဆံလိုက်ပေါ့ပြင်ဖြောင်းလိုက်တဲ့အဲ့အဲ့တက်ဆူတက်ချက်ကြီးရဲ့နောက်ထပ်ရဲဘော်၃ယောက်ပဲထပ်ပြီးကောင်မလေးကိုအဲတ냐လုံးဒီကောင်လေးဟိုလောက်တယ်မရင်းချင်တယ်အဲ့ဟိုမိမဒီနဲ့နည်းနည်းဝေးတာပေါ့ gain 20လောက်ဝေးတဲ့နေရာမှာပြီးတဲ့ပြီးတော့မနဲ့လဲကြာကြောအဲ့ကောင်မလေးကိုအောက်ကိုခေါ်သွားတယ်ကောင်မလေးကလည်းတ냐လုံးပင်မနေမှာပေါ့ဟိုအောက်ခြောက်တဲ့ခေါ်သွားတယ်တနက်ကံ၃လေးချက်ကြာတယ်ပြီးတော့အဲ့ကောင်နေပြန်တက်လာမနဲ့ကြာတော့ border 39ယောက်ပဲရှိအဲ့မျိုးတွေကတော့ဗမာစစ်တပ်တော့တိတ်မထူးဆန်းတော့လူမျိုးစုတွေလူမျိုးစုတွေပေါ့လူမျိုးစုအမျိုးသမီးတွေပေါ့အဲ့ကမစတာကအဲ့လိုမျိုးလုပ်လာတယ်ရတယ်သူတို့တော့ကတော့သမင်းစားရေးတော့ပဲအဲ့လိုပဲမဆက်တဲ့တဲ့ဝင်ခဲ့တာလူလေးစားခံရဖို့နဲ့ငါအာနာရှိဖို့အာနာရဖို့အတွက်ငါဝင်ခဲ့တာပဲတကယ်တကယ်မှာစစ်သားတွေကသူတို့ရလာတဲ့အာနာကိုတလွဲမှာတုံးချပြီးလူတို့ကိုနိုင်ကျင့်နေတာတွေပဲဖြစ်နေတယ်ကျွန်တော်ရှေ့တန်းစစ်မြေပြင်တွေမှာ၄နှစ်လောက်အချိန်ကုန်ခဲ့ရပါတယ်1984ခုနှစ်မှာကျွန်တော်တွဲဘက်တာဝန်ယူရတဲ့တပ်မဟာကြီးရတော့ဖြစ်အဓိကစစ်စင်ကြီးတစ်ခုဖြစ်တဲ့ရမင်းအောင်လို့ခေါ်တဲ့စစ်စင်ကြီးမှာပါဝင်ခဲ့ရတယ်ဒီစစ်စင်ကြီးရတော့ဖြစ်ကျွန်တော်ဘဝမှာကျွန်တော်ကြုံခဲ့ရတဲ့စစ်မြေပြင်အတွေ့အကြုံတွေထဲမှာအခက်အခဲဆုံးအပင်ပန်းဆုံးအကြမ်းတမ်းဆုံးစစ်စင်တွေတစ်ခုပဲဖြစ်ပါတယ်။ဟောစကားအများကြီးပျက်စီးသွားတယ်။စကားမိုင်းခွင်းတွေအကုန်ပျက်စီးတယ်၊ခြံစည်းရိုးတွေပျက်စီးတယ်၊ဘန်ကာတွေ၊အိုဘိုက်တွေအကုန်ပျက်စီးတယ်။မိုင်းဖီးတွေလည်းအကုန်ပျက်စီးတယ်တရမူကနေပြီးတော့လက်နဲ့ကြည့်ရှုမိုင်းရှင်းမေးပေါ့နော်မိုင်းဝင်တဲ့ဝင်တဲ့ခါကျရင်တနတ်တို့ equipment တွေအကုန်ထားခဲ့ရတယ်သူ့လိုတော်လောင်ဖြစ်မဲ့ဟာချိန်မီညီးမီမဲ့ဟာအကုန်ထားခဲ့ရတယ်လက်ထဲမှာမိုင်းရှာတဲ့တလုံးပဲပါမယ်မြေပုံပါမယ်မိုင်းဝင်တဲ့ဝင်လာတော့မိုင်းတွေကကွဲပြီးသားမိုင်းတွေကကွဲပြီးမိုင်းဝင်ကြီးတို့ကတော့ဘယ်လိုဖြစ်လဲဆိုထယ်ထိုးထားတဲ့လက်ကွက်တစ်ခုကလို့ပြင်ဆိုတော့မြေပုံနဲ့ဘယ်လိုမှလုံးလို့မရတော့စိတ်ကရမ်းပူတယ်မိုင်းမကွဲလိုက်မလားရန်သူကပဲအခုနေပြန်တက်တက်လိုက်ရင်ငါဘယ်လိုလုပ်မလဲငါမှတနာမရှိဘူးအဲ့လိုပူပန်စိတ်တွေဖြစ်တယ်ရှင်းရှင်းဖြစ်တော့ပဲလို့ဟိုမှာတော့လူတွေတော့44ယောက်အဲ့ချိန်မှာလူ44ယောက်ကြာတာပဲဟိုမှာတော့လူသူများတွေ44ယောက်တော့တည်ထားပြီးသားပဲလို့ငါတကယ်လို့တစ်ခုဖြစ်လို့တည်သွားလဲ45ယောက်မြောက်ကငါပဲလို့အဲ့အတွေးတွေရှင်းပြီးတော့လုံမယ်လို့ဆုံးဖြတ်လိုက်တဲ့အချိန်မှာပဲအဲ့လက်နဲ့ကြီးကဥမျက်မပေးတော့ဝေါ်ဆိုလာကြသူနဲ့စင်ထွက်သွားတော့တော်တော့ဖတ်ဆိုအဝေးယူကြောက်သွားတယ်။ဟ
ဥပဘောဆိုမြေကြီးပါလို့ပက်လက်ကြလိုက်တယ်ပက်လက်ကြတဲ့အချိန်မှာသွားပြီငါတော့ထိသွားပြီလို့သိလိုက်တယ်နှစ်ရက်လောက်တိုက်ပွဲပြင်းထန်ဖြစ်ပြီးတဲ့နောက်မြို့မြင့်ကိုထန်းစင်နဲ့ဆက်နယ်လောက်ဝေးတဲ့စည်းကမ်းကိုပို့ဆောင်ခဲ့ရပါတယ်နောက်ဆုံးမှာတော့ရန်ကုန်ကစစ်ရုံတစ်ခုကိုပို့လိုက်ရပါတယ်အဲ့မှာသုံးမွေနဲ့ဆရာဝန်လေးတယောက်ကဥမျိုးမျိုးလာကြည့်ရင်ချက်တက်ကြည့်တယ်တော့ဥမျိုးမျိုးအိမ်နံပါတ်လိပ်စာပါညာအကုန်ကြည့်တော့သူမင်းမျိုးမြင်လားဟုတ်တယ်ဘလို့ဖြစ်တာလဲအဲ့လိုတန်းရအိမ်ကြောင်းကြောက်လာတယ်မကြောက်ဘူးလို့သူကသွားပြီးကြောင်းကြာလိုက်တယ်ညပဲကြည့်သွားကြောင်းကြတော့မနေ့လဲမိုးလင်းတော့ဥမျိုးမျိုးအော်ပရေရှင်းထပ်လုပ်မယ်တတိယကျန်အော်ပရေရှင်းလုပ်ဖို့အဲ့ခွဲကန်းရှိမှာပေါ့ဒီလိုလူနာတွေဆွဲရှာကြီးတွေရှိတယ်လေဆွဲရှာပေါ်တင်ပြီးတော့တန်းစီထားတာပေါ့တန်းစီထားတဲ့အချိန်မှာအရင်ဆုံးအမျိုးသမီးတစ်ယောက်ဖြတ်လျှောက်သွားတယ်ဥမျိုးမျိုးပြတယောက်ချင်းလိုက်လိုက်တူတူပေါ့အဲ့လိုလိုက်လိုက်ကြည့်ကြည့်ပါတယ်လူနာတွေကတန်းစီထားတာပေါ့အဲ့ဥမျိုးမျိုးအမကြီးကြီးဆုံးဥမျိုးမျိုးလုံးဝမမှတ်မိဘူးနောက်တစ်ယောက်မင်းမလည်းဖြတ်ချောင်ဖတ်ဆိုဥမျိုးမျိုးရှိချာပြီးဒါကမင်းဘယ်လိုဖြစ်တာလဲအမေကျန်တဲ့လူတွေမမှတ်မိဘူးအမေမှတ်မိတယ်ဘယ်လိုမှတ်မိလဲတော့မပြောတာဘူးချောက်တစ်ဖက်ပြတ်တယ်သူတည်သွားပြီဒီဘက်ခြေောက်ကလည်းချောက်ဘက်ကြီးစီးတာဒီဘက်ခြေောက်ကပြန်နေနဲ့ပြန်ဖြတ်အောင်ပေါ့လက်လှန်ကြည့်တယ်လက်ပြတ်လာသူတည်တယ်ဒီဘက်လက်ကြည့်တယ်ဒီဘက်လက်ကလည်းပတ်တီးနဲ့လုံးစီးတာဘာမှပြော5မိနစ်လောက်သူတွေ့ပြီးတော့လူကြည့်ကြည့်နေပြီးတော့ပြောလဲဆိုတော့မျိုးမြင်းနဲ့မင်းငါမျက်စိအောင်ပြန်ရောက်လာပြီတဲ့မင်းရင်အမေသေးဘင်းရင်မင်းရင်အမေသေးလို့ရှင့်လဲတဲ့မင်းလုံးအမေတချို့လို့ရပြီတဲ့မင်းရင်မင်းသေးရင်လည်းမင်းလုံးအမေတချို့လို့ရပြီတဲ့ဘာဖြစ်လို့ဝမ်းသာစရာကောင်းပါလဲအဲ့ဒါပဲညမြင့်ဟာပင်စင်လာစားနေနေနဲ့စစ်တပ်ကထုတ်ခံရပြီးနောက်ရန်ကုန်မှာရှိတဲ့သူ့အမေကြီးသွားနေခဲ့ပါတယ်ဘောကဒီလိုတန်းတန်းသူကသွားနေတာနဲ့ရုတ်တရက်တစ်စစ်ချိုးကားကို꿰လိုက်စိတ်တကြအသိငယ်တယ်အားငယ်တယ်သူကလမ်းလျှောက်တာမြင်လျှောက်ချင်တယ်သူကလက်နဲ့တစ်ခုခုကင်တွယ်ပြီးတော့လို့အားပါလုံနေတွေ့လှုပ်ချင်တယ်အရက်ကိုတောက်တာနေရောညောင်မိုးလေးမိုးချုပ်အဲ့ဒီမှာဝိမစင်းလာတယ်ငါပေါ့အောင်ငါဘယ်လိုပြန်လဲပြန်ပြီးထူတော်အောင်မယ်ဘူးငါစတော့လည်းမရှိဘူးတော့ကောင်းရှိသေးတယ်ပေါ့ဘုန်းတော်ရှိသေးတယ်ပဇာရှိသေးတယ်လောက်လို့ရတာအများကြီးရှိသေးတယ်ဟာဘုရမမိပါဘုရမမိပါဒီဖီချာကထွက်လို့ရတာမလုပ်နိုင်ဘူးလည်းပဲအများကြီးစင်းလာတယ်ခေါင်းထဲမှာပေါ့နော်ဖီချာကလူဟာကိုယ့်ကိုယ်ပဲဆက်စင်တာလောက်တာဟုတ်တယ်မလားစင်းစားလို့ရှိရင်ဆက်စင်တာလည်းစင်းလာတယ်စင်းလာတဲ့အခါကျတော့သွားတွေ့တယ်ဒါပြည်တွင်းဆက်ကြအောင်ဒါစစ်ဘဝ
အဲ့မှာဥပမာပြမပြီးနိုင်ငံရေးတမိုင်းကြောင်းတွေကိုအစားနဲ့ကိုလုံးတစ်ခေတ်ကနေစားပြီအဲ့လိုဖတ်တဲ့ချိန်မှာတိလာဒါပြည်တွင်းစစ်ကြောင်းဒီပြည်တွင်းစစ်ကြီးရှိနေတဲ့ဟိုမှာဥပမာလိုပဲခြေလက်ရင်ကငငယ်ရွယ်နဲ့ခြေလက်ရင်ကတွေဆုံးရှုံးသွားတယ်လူတွေအများကြီးပဲတို့ကလင်သေးတို့မုတ်ဆိုးมาတယ်နှစ်ဖက်လုံးမှာအများကြီးပဲဖခင်ပြောင်းတဲ့သားသမီးတွေဖခင်ပြောင်းတဲ့သားသမီးတွေနှစ်ဖက်လုံးမှာအများကြီးပဲကျန်ရှိသေးတဲ့ဒီပြည်ရင်းစစ်ကြီးမှာတော့ငါခန္ဓာကိုယ်အစိပိုင်းနေတော့လောက်ဆုံးရှုံးသွားကျန်ရှိသေးတဲ့ငါအသက်နဲ့ငါခန္ဓာကိုယ်ကျွန်းညညရဲ့တော့လုံးမယ်အဲ့လိုဆုံးပြလိုက်တာအဲ့ဒါဦးမြင့်မြင့်အဲ့ဒါလည်းဖတ်တယ်တခြားဘာသာကြီးဗုဒ္ဓဘာသာစာပေတွေအဲဟိန္ဒူစာပေတွေခရစ်ယာန်စာပေတွေအစ္စလာမ်စာပေတွေအများကြီးဖတ်တယ်ဖိုင်ဖိုင်တဲ့ယုံတဖြည်းဖြည်းအယုံနဲ့နဲ့လာတယ်။များများဖတ်လေလေများများသိလေလေများများမယုံလေလေ။ဘာဘာဘယ်လိုလဲစေစိုးရစမ်းနေလဲမယုံဘူး။စစ်တပ်ကအခုလမ်းရောတယ်မှာခုနလိုသူတို့နိုင်ငံတော်အာဏာကိုထိန်းသိမ်းထိန်းထားနေတယ်မှာလက်နက်နဲ့လည်းထိန်းတယ်ငွေကြေးနဲ့လည်းထိန်းတယ်။အဲ့ဒီခုနဘာသာရေးပိုင်တိုင်မှုနဲ့လည်းထိန်းတယ်ဘမလူဖွဲ့စီကပြောမယ်ဆိုလို့ရှိရင်ဗုဒ္ဓဘာသာရှင်ကျေးမှုကအဓိကလွှမ်းမိုးတာလား။တိခံစိတ်လူယုံတိခံစိတ်မပေါက်ပေါက်အောင်လုပ်ထားတယ်။အဘိဓမ္မာအရာရိုက်သွင်းတာ။မလူလူကအသက်ခံရတယ်၊နှိမ့်ဆက်ခံရတယ်၊အခုဆင်းရဲတယ်ဒုက္ခရောက်တယ်။ Okay ငါတို့ရှေ့ဘဝတော့ကံမကောင်းခဲ့လို့အလူဒါနတွေမပြုခဲ့လို့အခုလိုဒုက္ခရောက်တာ။ Okay စစ်ဘော်တွေချမ်းသာတယ်ကြီးပါတော့။အော်သူတို့ရှေ့ဘဝတော့ကောင်းမှုကုသိုလ်တွေလုပ်ခဲ့လို့အဲ့တော့ဗမာပြည်မှာအာဏာရခဲ့တဲ့အစိုးရဆက်ဆက်ကသူတို့မဟုတ်တာလောက်တာမှလည်းဘယ်တော့မှတမိုင်းတော့မတည့်ဘူးတော့တဆောင်ပါပြီဆောင်ပါပြီအစိုးရပြိပင်ထားတဲ့စာအုပ်တွေကိုငါမရမကရှာဖွေပြီးဖတ်ခဲ့တယ်ကျွန်တော်တို့ပြည်က ABS ရပါစစ်တပ်ကထွက်လာပြီးတဲ့နောက်ငါစာကြည့်တယ်ဒီကိုပိုင်စာကြည့်တယ်လေတခုထူတော်တယ်လူငယ်တွေကိုစာဖတ်စေချင်လို့တိုင်းပြည်ရဲ့တမိုင်းကြောင်းကိုအနာဂတ်ကိုသိစေချင်လို့တိုင်းပြည်ရဲ့အတိတ်ကိုသိစေချင်လို့ပြည်တွင်းစစ်ကိုသိစေချင်လို့မျိုးမြင့်ဟာသူရတဲ့ပြင်ဆင်ငွေကိုတွေးခေါ်တဲ့နိုင်ငံရေးသမိုင်းစာအုပ်တွေတိတိကျကျဝယ်ယူခဲ့ပါတယ်။မြန်မာနိုင်ငံမှာခွင့်မပြုထားတဲ့စာအုပ်တွေကိုရောင်းရင်ဖတ်ရင်ဖန်ဆီးခံရနိုင်ပါတယ်။သူရဲ့စာကြည့်ကန်းကိုစောင့်ကြည့်ခံရပြီဆိုတာသိခဲ့ပေမဲ့လည်းမျိုးမြင့်ဟာပြည်တွင်းစစ်ရဲစဲရေးအတွက်စတင်လုပ်ဆောင်ခဲ့ပါတယ်။ပြည်တွင်းစစ်ရဲစဲရေးအတွက်ပြည်တွင်းစစ်စေဆိုးရနဲ့မဆလာကွန်တက်ပြအောင်မျိုးမြင့်ကြိုးစားတယ်။ရရရဘလို့လို့ချင်သူစစ်မတိုက်ချင်စစ်တိုက်တာနှစ်40ကျော်လာအဲ့တခုလဲအတွက်ပဲနော်အဲ့ငင်းရရတခုလဲအတွက်ပဲသူတို့ ਨੇ အဲ့ပြည်တွင်းစစ်ရဆဲပြည်တွင်းငင်းရရလုပ်ငန်းတခုလဲအတွက်ပဲသူတို့ ਨੇ တွဲပြီးနိုင်ငံရေးလုပ်မှာအဲ့တော့ပြည်တွင်းစစ်ရဆဲကိုလုံးမဆိုလို့ရှိရင်ဒီမိုကရေစီကျင့်သုံးတဲ့အစိုးရတရားရကဲအောက်မှာမှတ်လာတယ်ဒါဆိုဘယ်အနာရှင်အစိုးရမှာစစ်ဆန်ညီနိုင်စွန့်နေရေမလုပ်ဘူး။ Okay အဲ့ဒါဆိုဒီမိုကရေစီရဲ့အတွက်တွေ့တော့မှာ1989ခုနှစ်မှာနေဝင်းဟာသူ့ဘေးဒင်းဆရာအလိုအရကို
ိုးကနန်းနဲ့စားလို့မပြတ်တဲ့ငွေဆက်ကူတွေကိုမတရားချင်ညာလိုက်ပါတယ်။စင်ရတွင်တဲ့ရောက်နေပြီးသားဖြစ်တဲ့ထောင်ပေါင်းများစွာတဲ့ပြည်သူတွေဟာစုဆောင်းထားတဲ့ပတ်စံငွေတွေချက်ချင်းလက်ငင်းဆုံးချုံပြီးဝဲတွေသွားခဲ့ပါလေ။ကုလသမဂ္ဂကမြန်မာနိုင်ငံကိုအမအစင်ရဆုံးနိုင်ငံတစ်ခုဖြစ်ချင်ညာလိုက်ပါတယ်။ဆယ်စုနှစ်များစွာဖိနှိပ်မှုတွေစီးပွားရေးမထိတ်ချုပ်နိုင်မှုတွေကိုစိတ်ပြတ်နေသူတွေကလမ်းမပေါ်ဆွတ်လာခဲ့ကြတယ်။အကြမ်းဖက်မှုတွေဖြစ်ပေါ်လာပြီးကြာခင်မှာပဲကျောင်းသား200ဟာလုံလင်းရဲတွေရဲ့အသက်ချင်းကိုခံခဲ့ရပါတယ်။ဒီမာနေမှုကိုပြေလျော့စေဖို့1988ခုနှစ်ဇူလိုင်လမှာချင်းချောက်သတိပေးပြီးအနားယူသွားခဲ့တယ်။စစ်တပ်ဆိုတာပြည့်ရမှောင်ပြည့်တယ်ရင်ဝင်းရဲ့ချင်းချောက်မှုတွေကိုမမှုပဲဆန္ဒပြပွဲတွေဟာမြမတပီလုံးကမြို့နယ်ရက်ရွာတွေအထိပြန့်နှံ့သွားခဲ့ပါလေ1988ခုနှစ်ဩဂုတ်လမှာမြို့မြင့်ဟာရန်ကုန်ကဆန္ဒပြပွဲတွေသူ့ပါဝင်ခဲ့ပါလေလောင်းဝင်းမင်းတို့အဲ့မှာလူအဲ့နေရာဘယ်လောက်ရှိမလဲ2000လောက်ရှိမလဲလမ်းတိုင်းဒီလိုကြီးတက်လာအဲ့မှာစစ်တပ်ကတပ်စုတူတူရှိရတယ်ပိတ်လိုက်ပိတ်ထားလိုက်ပေးချာပြီးစစ်သားဆယ်ယောက်လောက်ဒူးထောက်ပြီးတော့ဒူးထောက်ပြီးတော့တနတ်နဲ့အဲ့လိုချိန်လာတယ်သူတို့ပြစ်မှာအဲ့လိုပြတဲ့ကကြောင့်ရက်နေရေးဆိုတော့လူတွေကသွေးရမ်းစုနေကြတယ်အဲ့ချိန်ကဆက်တက်မယ်ဆက်တက်မယ်အဲ့လိုပြစ်တယ်ချမယ်ဘာမှမဖြစ်ဘူးငါတို့ကလူထောင်နေစီကဒီကောင်လေး14ရောက်ပဲရှိတို့လည်းတော့ချတယ်လားဦးမင်းမရှိတဲ့ခုနှစ်ယောက်တည်တယောက်ပေါင်ပြတ်ထွက်တာဘာလဲဘာလဲပြစ်လိုက်လို့ပေါင်ဦးမင်းမထင်တဲ့ G4 တဲတဲ့မှန်တာဖြစ်ပေါ်မှာပေါင်ပြတ်ထွက်သွားတာအဲ့ဒါဦးမင်းမျက်စိရှိတယ်1988ဆန္ဒပြပွဲတွေမှာလူပေါင်း3000ကျော်စစ်တပ်ရဲ့အသက်ဖြတ်ခံရပြီးထမောများစွာလဲအဖမ်းခံခဲ့ရပါတယ်။အဲ့ဒီအကြမ်းဖက်မှုတွေဟာလူတွေရဲ့စစ်တပ်ပေါ်အမြင်ကိုကြောင်လဲသွားစေခဲ့ပါလေ။ဆန္ဒပြကြောင်သားကောင်းဆောင်တွေဟာမြန်မာပြည်လွတ်လပ်ရေးကောင်းဆောင်ဗိုလ်ချုပ်အောင်ဆောင်ရဲ့သမီးအောင်ဆန်းစုကြည်ကိုဒီမိုကရေစီလှုပ်ရှားမှုမှာပါဝင်ဖို့ဆွဲဆောင်ခဲ့ပါလေ။ဩဂုတ်လမှာသူပထမဆုံးမိကွန်းကိုဖော်ကြခဲ့ပါလေ။လူ9သိန်းလောက်ကသူ့မိကွန်းကိုတက်ရောက်နားထောင်ခဲ့ကြပါလေ။တော်စားစုကြီးရွှေရုံဘုရားမြောက်ဘက်မှာဟိုတရားဟောမယ်ပေါ့နော်ဆိုတော့မြို့နယ်ကနေပြီးတော့ကားအစီး50လောက်ရှိတယ်အဲ့တရားဝဲကိုနားထောင်လို့တော်တယ်ဦးမင်းမင်းလည်းပါတယ်လိုက်ပါတယ်ဒါနဲ့တော်စားစုကြီးဟိုးဝေးရနေပဲမြင်ရတာအနည်းကမမြင်ရဘူးလူပရိသတ်ကြီးအပင်လေကြီးလို့ပြင်တယ်အဲ့ဒီအနေနဲ့နားထောင်တယ်နားထောင်တယ်သူပြောတဲ့မေကွန်စာအုပ်လေးနဲ့ဝေးတယ်လေဝင်မလဲတအုပ်ရလာတယ်ဟုတ်ကဲ့ညီညွတ်ရှိကြဘူးစီကံရှိကြဘူးသူ့ရဲ့ပရမသုံးမေကွန်ထဲမှာလည်းတိုင်းပြည်ကစီလုံးညီညွတ်မယ်ဆိုလို့ရှိရင်အေးချမ်းချမ်းရှိတယ်အဲ့ဒါငိမ့်ချမ်းရေးလိုတယ်ငိမ့်ချမ်းဆိုဆန္ဒပြကြဖို့လိုတယ်အဲ့မှာစပြီးသူငိမ့်ချမ်းရေးစကားပြောတယ်အဲ့ speech တန်းနားထောင်ပြီးတဲ့ကျွန်တော်ဟုတ်ကဲ့ဒေါ်စန်းစုကြည်လည်းဒါဘယ်လိုပဲဖြစ်ဖြစ်ကိုကောင်းဆောင်တယောက်နဲ့ကိုနဲ့လက်တွဲအဲ့ချိန်ကျတော့ဒေါ်စန်းစုကြည်ဦးမင်းမင်းအဲ့ချိန်တော့ဒေါ်စန်းစုကြည်ကိုကောင်းဆောင်ဖြစ်အတိမမပြူသေးဘူးမျိုးမြင့်ဟာလှူရှားမှုထဲမှာပိုမိုပါဝင်လာခဲ့ပြီးအောင်စန်းစုကြည်နဲ့တွေ့ဆုံဖို့တောင်းဆိုခဲ့ပါတယ်ဦးမင်းမင်းဒေါ်စန်းစုကြည်ပေါ်တူဂီအောက်ရောက်တယ်သူကိုယ်တိုင်အောက်ကိုဆင်းလာပြီလားကျိုးအကျိုးရဦးမယ်လက်တွဲပြီးသူခံရခေါ်သွားတယ်
အားတဲ့မျိုးဦးမြင့်လည်းဘာဖြစ်လို့နိုင်ငံရေးလိုရတယ်ဆိုတော့သူ့ကိုတို့ချုပ်ရှင်းပြအဲ့ကျမဦးမြင့်ပြောတော့တလုံးမကြံသူပြန်မမေးဘူးတခေါက်မှာတလုံးမကြံသူဆုံးအောင်နားထောင်တယ်တကယ်ကိုစိတ်ပါဝင်သားနားထောင်တယ်နားထောင်ပြီးတော့ဦးမြင့်ကိုခေါ်ရင်သူကသားလို့ခေါ်တယ်နာမည်ခေါ်ရင်ကိုမျိုးမြင့်လို့အသားကကိုမျိုးမြင့်နဲ့ဟုတ်တယ်တဲ့ဒီတိုင်းဆုံးဖြတ်တာမှန်တယ်တဲ့အဒီတိုင်းပြည်မှာအရင်ဆုံးဖြစ်စေချင်တာတဲ့ငင်းကြိုင်းလို့ခြင်းတယ်ပြည်ရင်းစစ်ကိုရဆဲခြင်းတယ်မျိုးမြင့်ဟာသူ့အိမ်သားကတက်စခန်းတစ်ခုအနီးကစစ်သားပွဲမှာပါဝင်ခဲ့ပါလေစစ်သားတွေကအဲ့မှာဟိုဘက်ဒီဘက်မှာစစ်သားတွေတော်တော်များတယ်လက်နဲ့အပြည့်နဲ့အမ်ကတ်ကျောင်းနေရတယ်။ကျောင်းသားတမကအကြောင်းသားတွေခေါ်ကြတယ်ပြောကြတယ်နောက်ဆိုင်အေးစရာတယောက်နဲ့အောင်ပြောတယ်။ဦးမြင့်ကအဲ့မှာတကယ်တယောက်ကလည်းအောင်မင်းပြောမင်းတက်ပြော။ဦးမြင့်လည်းစဉ်းစားတယ်သူမတိုက်တော့လဲဦးမြင့်မပြောဘူးစဉ်းစားတာရှိတယ်။သူတို့ကလုံးဝဒီမိုကရေစီမပြောဘူးဒီမိုကရေစီနားငိမ့်နေနားဥနေပြီလူတွေကနားရှံနေပြီ။အဲ့တော့ငါပြည်တွင်းစစ်ရဲစေပြည်တွင်းရဲရဲနဲ့စစ်သားတွေကိုတိမ်သွင်းမယ်ดูก็ตลอดเหมียะเลยคนตอง700เลยสิเอาอุ้มแม่เซมหมดตัดตัดตัวเนี่ยปรมาไต่สูนในประเดะก็ไต่ตัวอุ้มแม่จ้ายหนองน่ะตัดตัวเซมหมดตัดพี่แล้วไอ้มาปี่รู้เสร็จบ้าจ้องขึ้นอ่ะแหละปี่รู้ใหญ่ๆเลยสว่าบ้าแล้วเสร็จได้ตาหมดแล้วบ้าแล้วဦးမေဆေမတက်တက်ပြီးဦးမေစစ်သားတွေကိုငင်းကြဲရကြဖို့လူလူနဲ့လက်တွဲဖို့ဆေမမတယောက်တည်းအကောင်ဝင်မဲ့အောက်ကတလန်ပြေသနာကြောင်းမျိုးနဲ့ပြီးဆုံးသနာနဲ့လမ်းပြလိုက်သေးပဲမထူးသေးလည်းသေးโยนเอาเนี่ยละจังไอ้เสร็จน่ะ2ดอกก็เสร็จตา5ดอกแล้วสิอย่าวนเนี่ยล่ะอะไรอ่ะပြောပါလို့ကျွန်တော်နိုင်ဆွေးနွေးကြပါနေအမဆွေးနွေးလိုက်တော့အဓိကလူရင်းပြောရတယ်သူတို့လူတို့နဲ့ပူပေါင်းပြီးဆန္ဒပြပေါ်တယ်ပါတယ်ဘယ်လိုဆက်သွယ်ရအောင်ဘယ်လိုလုပ်အောင်အဲ့ဝိမနတို့အပြန်လာညှိတယ်ခင်ဗျားတို့ရေးယူခံရနိုင်တယ်ကိစ္စမရှိဘူးရေးယူယူပဲကျွန်တော်လည်းဒီမိုကရေစီရေးအတွက်ပြည်တွင်းညှိနှိုင်းရေးအတွက်လုပ်တယ်โอเคအဲ့ဒါဆိုလာခဲ့အဲ့ဒီလိုလားစစ်သားတွေပါလာဆိုရန်သားတွေလည်းခြေနဲ့လည်းစစ်သားတွေလည်းတွဲအဲ့ကောင်ဒီအဲ့စစ်သားတွေကဆန္ဒပြရင်ယူနီဖောင်းဝတ်ပြီးဆန္ဒပြအရာဝတ်နဲ့ပြโอเคแล้วอ่ะสุดยอดญาติเลยจ้ะเดี๋ยวประมาณลาละสิตา100จ่อเว้ยแล้วเลยจ้ะนอกจาก3รอบล่ะ4รอบล่ะ5รอบล่ะบ่เลยลูกตะโพกไปลาเนี่ย200รอบเพิ่นเอวีอุชุขึ้นเป็นยาบุด้วยสิซูอ่ะหา130ทวินตมาซงเฉิงเพิ่นยุคกอกพวยโกจิ้มปาบุตะโพกดูเก๋บาเลยနိုင်ငံရေးပါတီတွေထောင်ခွင့်ပေးပေမဲ့ငါးရောက်ထပ်ပူပြီးစူးစစ်ခွင့်အပြုထားပါဘူး။အာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့အဖွဲ့ဝင်ဖြစ်ပြီးတဲ့နောက်အောင်ဆန်းစုဒေါ်အောင်ဆန်းစုကြည်နဲ့၄ချိန်တွေ့တယ်။တကြိမ်မှာတော့ဆန်းသူကြီးကမတရားတဲ့မိအာဏာကိုသူများဖိဆန်ကြဆိုတဲ့စီအောင်လှုပ်ဆောင်မှုတခုလုပ်ဖို့မင်္ဂလာတော်မှာလုပ်ဖို့အတွက်ငါ့ကိုပြောမယ်ဘူးလေမတရားတဲ့မိအာဏာကိုသူများဖိဆန်ကြဆိုတဲ့လှုပ်ဆောင်မှုကိုလုပ်ဖို့အတွက်ငါ့ကိုတိုက်တွန်းခဲ့တယ်ဟောနေချိန်မှာစစ်တောင်းလိုင်းကြီးတွေအများကြီးပဲရောက်ဝင်တယ်ဦးမင်းလည်းသိတယ်ဒါလုံးဝဖမ်းခါမယ်ဆိုသိတယ်တိတိနဲ့လုပ်တယ်အဲ့ဒါစင်မတက်ဟောတယ်ဆင်းအောင်ဆင်းလိုက်တာနဲ့ဒီကောင်ကတော့လိုက်လာတယ်နောက်ကလိုက်တာဦးမင်းမင်းအိမ်သားရောက်ခံနေကြတာဦးမင်းမင်းလည်းခဏနေပါအောင်ဆိုပြီးတော့ညက်ပြီးတော့သူတို့ထောက်လိုက်စာကျင်တယောက်ရှိတယ်အဲ့ကောင်ကယူနီဖောင်းနဲ့
ဒီကောင်သူ့ရဲ့ညာဘက်လက်နဲ့ဦးမြင့်ရဲ့ဘက်လက်ကိုတွဲပြီးလက်ထက်ခတ်လိုက်တယ်။ဦးမြင့်ရဲ့လက်နှစ်ဖက်မရှိဘူးလက်ထက်ခတ်လို့မရဘူး။ခတ်လို့မရတော့အဲ့ဆာချင်းကသူ့ညာဘက်လက်နဲ့ဦးမြင့်ရဲ့ဘက်လက်ကိုတွဲပြီးလက်ထက်ခတ်လိုက်ခဲ့တယ်။သူတို့ငါ့ကိုဖမ်းတဲ့ချိန်မှာငါကောင်းကောင်းဆွဆွပြီးတော့စစ်ကြောရေးစခန်းကိုခေါ်ပါခဲ့တယ်အဲ့မြန်တဘုံရဲ့အဲ့လိုပဲတွေးဟွာတွေရှိတယ်တွေးခွက်တွေရှိတယ်တွေးညီနာအရန်နာတယ်အဲ့အဲ့တော့သူဆဲကငါလုံးမလားဒီလို့မိကိုယ်တိုင်စစ်သားလူတွေလောက်ပြီးတော့ဘာဖြစ်လို့စစ်တပ်ကိုစန့်ကျင်ရတာလဲ6တဖက်တန်းနဲ့သူတို့မတက်ရခဲ့တယ်6တဖက်တန်းနဲ့ဘေးလိုက်ကင်စရာလည်းမရှိဘူးကြိုင်းတော့လည်းမရှိဘူးမိစရာတွေ့စရာလည်းမရှိဘူးသူတို့ကတော့ဘလောက်ကြာကြာရက်စေချင်လည်းမသိဘူးဦးမြင့်မြင့်15မိနစ်လောက်ပဲရက်နိုင်တယ်မရက်နိုင်ဘူးလဲကြပါလားပြန်ထူပြီးပြန်ရက်ခိုင်းတယ်မရက်နိုင်ဘူးနောက်တော့3မိနစ်လောက်ရက်ပြန်လဲကြတယ်ဟိုတိုင်ကြီးဒီလိုတိုင်ကြီးပလတ်စတစ်တိုင်ကြီးပုံးပေါ့ပလတ်စတစ်ပုံးရှိတယ်ဒီလိုတော့မြင်တယ်လူကိုထိုင်ထဲဝင်ပြီးဒီလိုငွေတို့ထိုင်လိုက်ရင်လူကလှုပ်လို့မရအောင်အကျက်ပဲဘယ်လိုမှလှုပ်လို့မရအောင်သူအဲ့ထဲထဲဝင်ထိုင်လိုက်တယ်အဲ့ထဲဝင်ထိုင်ခိုင်းပြီးတော့မလှုပ်လဲဆိုရေပိုက်ပလတ်စတစ်ပိုက်သေးသေးလေးနဲ့အထဲထဲကိုရေပြည့်ရေကပလော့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 ဝင်တော့လူကိုမထီဘူးရေကတပြေးနဲ့ပြည့်တော့သူကအထဲထဲလှုပ်လို့မရအောင်လို့ပါရေကလည်းပြည့်တော့ပြည့်တော့ဦးမြင့်လည်းတိတယ်ပြည့်တော့မထူးတော့ဘူးကွာအထဲကနေအဲ့လိုရောမလိုက်လေကျွန်တော်တိုင်ရောလူရောလဲကြပါလားနောက်တစ်ချက်ထပ်ရတယ်နောက်တစ်ချက်ထပ်နာတယ်တစ်ချက်ထိုးတယ်ထပ်နာတယ်အန်ကျိတ်ပြီးတော့ခံရတာပါလေဘာမှလုံးလို့မရတကူလုံးကြိုးတုတ်တာလက်ထက်ခံရလဲခံတာပါချအန်မဲတင်းတင်းကျိတ်တယ်အန်သွားပဲ့တယ်ကောအန်ကျိတ်ရင်းနဲ့အဲ့လိုဒီဖြစ်တယ်ကြောက်မယ်ဆိုပြီးပေါ့လေကြောက်ကြောက်တတ်တဲ့လူတယောက်အတွက်ဆိုရင်တော့တော်တော်ကိုကြောက်စရာကောင်းတယ်စစ်မြေပြင်ကကြောက်စရာကောင်းတာဘာမှမဟုတ်ဘူးညုံမြင့်ကိုမိတ်ချဖို့အတွက်စစ်ခုံရုံးမဖို့ခင်၃လလောက်ထိတ်သိမ်းထားခဲ့ပါလေဦးမြင့်တို့လက်ထိတ်ခတ်ပြီးသူတို့ကတရားသူကြီးထိုင်ကုန်မှာထိုင်နေဦးမြင့်တို့အများကြီးပဲလူတွေတရားကြောတယ်တန်းစီပြီးထိုင်ခိုင်းတယ်ဘာမှမမေ့ဘူးထူချေခွင့်ရှောက်လဲခွင့်စကားပြောခွင့်ဘာတစ်ခုမှမရှိဘူးရှေ့နေငါခွင့်ဘာတစ်ခုမှမရှိဘူးသူတို့အပြစ်ရှိလားမရှိဘူးလားမမေးကမှတခွန်းမေးတယ်။ဘာမေးလဲဆိုမင်းဘာဖြစ်လို့တတ်မလို့ဆိုရအောင်စန့်ကျင်တာလေ။တခွန်းနဲ့ပဲပြန်ပြောတယ်15နှစ်ကြာလား။3ချိန်လုံးဖမ်းခံရတာကြာလား။မင်းတို့ဆေးဆိုးရအောင်ယုံကြည်မရှိလို့မယုံလို့လို့အဲ့ဒါပဲ ညမြင့်ဟာမြန်မာနိုင်ငံရဲ့စံဆုံးထောင်မှာအကျဉ်းချခံခဲ့ရပါတယ်လေးနှစ်ခွဲကျော်တယောက်တည်းနေခဲ့ရတဲ့ကာလမော်ဒယ်ပြည့်တယ်ဆိုလို့ချင်းပြီးပြီနေလိုက်ညလာဘာမှမသိတော့ဘူးကိုယ်ပဲ